တကယ်ဆိုလို့ရှိရင်ဘသူအားကြလဲဆိုအနည်းဆက်ဆုံးပေါ့နော်ကိုယ့်ရဲ့ဟိုတငယ်ချင်းတွေထဲမှာဆိုကိုအောင်ထက်ဟိုစူးစမ်းနေတဲ့လူငယ်တွေပြောချင်တာကတော့လူတစ်ယောက်မှာဟိုဟိုပေါ့နော်ကေကေတိတိလောက်ပေါ့နော်လူတစ်ယောက်မှာသူ့ရဲ့အချိန်တစ်ခုဆိုတာရှိရပေါ့နော်ဒါပေမဲ့ဟိုအဲ့ဒီအချိန်အဲ့ဒီအချိန်ကိုလည်းဟိုဘယ်လိုပြောရမလဲအဲ့ဒီအချိန်ကဘယ်အချိန်လဲတော့ကိုလည်းမသိဘူးပေါ့နော်ဒါပေမဲ့လည်းကိုကတော့အများအားစူးစမ်းနေဖို့လိုတယ်ပေါ့နော်တကယ်ဆိုလို့ရှိရင်ဘသူအားကြလဲဆိုအနည်းဆက်ဆုံးပေါ့နော်ကိုရဲ့ဟိုတငယ်ချင်းတွေထဲမှာဆိုကိုအောင်ထက်ကိုအောင်ထက်ကကျတော့ကေတို့ခုနကပြောရဲ2010မြန်မာပြည်ရာပေါ့နော်အချင်းစုပြိုင်ပွဲတွေကအကိုနဲ့အရန်ခင်လာအခုချိန်ဒီဆဲစုနှစ်ရှိပြီပေါ့ဆိုတော့သူကကျတော့အရန်စူးစမ်းတယ်အရန်စူးစမ်းတယ်ပြီးတော့အဲ့လိုပေါ့နော်သူဒီအဲ့ဒီပြိုင်ပွဲပြီးတော့လဲသူတခြားလုပ်တွေလည်းလုပ်တယ်နော်ဟို community မှာလည်းဝင်လုပ်တယ်ကိုမောင်တို့ရှင်မှာလည်းသူလုပ်ဖူးတယ်အဲ့လိုလုပ်နေရင်လည်းသူကဒီအမှုပညာနဲ့သူကအာမစိမ့်ဝဘူးပေါ့နော်သူတကယ်လုပ်ချင်တဲ့ဥမာထားလိုက်ပါတော့ဟိုအာဘယ်လိုပြောမလဲအဲသူတခြားလေးလာခြင်းနဲ့အပိုင်းနေလဲသူအာလေးလာနေတယ်မပြတ်သွားဘူးပေါ့နော်ပြီးရင်သူစူးစမ်းနေတယ်ပေါ့နော်အဲ့ဒီအချိန်မှာပဲအဲ့ဒါတွေအားလုံးပြီးတော့မှသူကသူ့ရဲ့အချိန်ဖြစ်လာခြင်းတော့အိမ်မက်ဆုံးပြိုင်ပွဲမှာသူဝင်ပြိုင်တော့မှဒါသူကတကယ်ဟိုမှသူရဲ့အရေးချင်းတွေသူသူဟိုပြောရမယ်တကယ်ဟိုမှာတော်တဲ့သူရဲ့အရေးချင်းတွေကိုချပြခွင့်ရတဲ့ပြိုင်ပွဲတစ်ခုမှာသူကသွားပြီးတော့မှအာပြိုင်ခွင့်ရတဲ့အခါကျတော့ပြိသက်တင်နေအဲ့မှာပြိသက်တင်နေအကြိုက်နဲ့တွေ့ပြီးတော့မှသူကဒါတကယ်ဟိုမှာအခုဆိုရင်ဒါကြီးတို့လည်းအလုံးအာကြိုက်ရလေးစားတဲ့အဆူတော်ကြီးဖြစ်နေပြီပေါ့နော်ဆိုတော့ဒါသူ့ကိုပဲကြည့်ပြီးတော့ကြီးကအာစူးစမ်းခဲ့ရပေါ့နော်အနည်းဆုံးပြောမယ်ဆိုလို့ရှိရင်တော့ဟုတ်ဒီကတော့စိတ်ကြမကြဘူးကြားခဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဓိကတော့လေအဲ့လိုမျိုးစူးစမ်းနေတဲ့အချိန်မှာတော့ခဏခဏတော့ဟိုလက်လျှော့ခြင်းနဲ့စိတ်တွေကဖြစ်တယ်ပြီးတော့ဟိုစူးစမ်းမှုကတော့ရက်လို့မရဘူးပေါ့နော်ကြီးကြီးဆိုလို့ရှိရင်ခုနကပြောသလိုပဲဘယ်လိုပြောမလဲအာပွဲလေးတွေစုတယ်ပွဲလေးတွေစုပြီးတော့ပတ်စံလေးစုနေတယ်စုနေနေဟိုတုံးရင်းနဲ့ပါသွားတာလေးတွေရှိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုဆိုတော့ဟိုကိုရှိရနေအခွေထွက်ခဲ့တဲ့အမတွေကိုလည်းမေးရတာပေါ့နော်အမတို့ဘယ်လိုမျိုးလုပ်တယ်ဘယ်လိုမျိုးပတ်စံစုလဲပေါ့နော်အဲ့တော့သူတို့ကလည်းလိုပေါ့ဟိုဒီလိုလိုစုရတယ်ဒီလိုလုပ်ရတယ်ဆိုတော့သူတို့ရဲ့အာတင်ပြပေးမှုတွေလည်းနားထောင်ပြီးတော့မှစူးစမ်းခဲ့ရပါဟုတ်ပါဘူးအဓိကကတော့လေဟိုဒီကေကဘယ်လိုပြောရမလဲအာဥပညာကိုချစ်တယ်ဟိုယူသွတ်တယ်ပေါ့နော်ပြောရရင်တော့ယူသွတ်တယ်ပြီးတော့ဟိုပြိသက်အားပေးလက်ခံတဲ့အဆိုတော်တယောက်အရန်ဖြစ်ချင်းခဲ့တာပေါ့နော်ငငယ်တဲ့ရပေါ့နော်အဲ့မျိုးဆိုတော့ဒါလူပဲဖြစ်ဖြစ်ကိုယ့်ရဲ့ဟိုအိမ်မက်နဲ့ကိုယ့်ရဲ့ဟိုဖြစ်နေရတဲ့အထတူကြရတယ်လို့ပြောလို့ရရပေါ့နော်ဆိုတော့ဒါကီဂီတာကိုဟိုအရန်ချစ်တယ်အရန်မျက်နှိုးတယ်ဒီအနုပညာနဲ့ပတ်သက်လို့ရှိရင်အဆိုတစ်ခုပဲမဟုတ်ဘူးတခြားအရာတွေလည်းကီဝါဒနာလည်းပါတယ်ဆိုတော့ဟိုဘယ်လိုပြောရမလဲဒီဂီတာကိုပေါ့နော်ကီလှုပ်လို့ရတယ်လို့ပေါ့နော်ပြိသက်ဒီကိုအားပေးရဲ့အချိန်အထိပေါ့ဒီလှုပ်လို့ရတော့ဒီစူးစမ်းသွားအောင်ပါလို့